တာအုံမူလဲတာတော်တာလူတော်တာမူတာခုဘူးတော့ဖွဲပွားဒုကနာတာဖို့တယ်မောသူပါမူပါခုအိုစုခလေကိုနောကတဲ့ကေမင်းလက်တနည်းညာဤတာတော်တာလူတော်တာမူတာခုတာရာလောပွင်းနေပကနာဟုပါမိဝဲတာတာဖီတာမာအဘလူအဖို့တော်အတရွေတာဝါအွေနော်တော့ဖွဲတယ်ဒရိုဝဲစီဝဲတာတာဖီတာမာနေမိလဲရောတာတူတာတော်တရာနေနော်တာမာနေမေဟေယာလူစေလေတာအတာအောကနေမအဝေါ်နေနော်ဒေါ်ခွေတေပါရနောနောပါလောအတလွတာမာဖောကုဒီတုဒရဝေနေဝဝေတာအာကနေနော်ဓမေထုတတော်ပါလွယ်ဘွာတာဖိတာမာဖုတိတဖာပါအတာဆူအတာဆူကမူဒီတော့ဘခရဖုတိတဖာအတာပါတာဝေတာတိလေတော့တာလောဆောဝေတာတိလေနေလောယူ US ကဒလစ်လာပဒိပါပါဖို့ထဝဲတာအတာတိပါတာလောဒေါက်ထိုခွိကယာခွိစီခွိပါစတိုရယ်လက်တာအဗရီဒေးခရစ်စတီယန်နတီအပူနေတော့ဒါလောတာဖိတာမာနေတမေတာဝီတာယုလောပစုအောကောနေပါဒေါတမေဒီလောတာဘာယုလောပကဘာဦးမူမာအောဝဲတာဒီလေဒီလေနေပါလောဒါလောတာဖိတာမာနေမီလဲပူကလက်ဘူလဲမာဆဲဟီဝီဟီဘာပေါ်ဟီပူခေါ်ပူတိဖာအူောဒေါ်ပါဒူထောထောထောပွာဂါကခွေးထောပါအူောဒေါ်တာဖိကူမာကူလူသာလဲယွာအတာပါတေတာဘောအပူနီနော်ဒေါ်ပွဲတေဘာကညောတကမာတာဖိတာမာအခါနီတော့ပစူကာတာကတူတမီနီမီဝဲတာလိုင်ဗလီဟုတ်တာလူအောလူအောတာတမူအကလဲနီနော်လေတာလူအလူအသသမူတာမနီမေဟေမဆပလပတသမူအတာလူတိတဖာအခိုးနေနော်ဟောပလူလေတာမခုတော်ကလူစီနေခုတာဖိတာမနီမာဥမူစောထွဲဝဲတာဒီတုဒီဖို့ခောဖို့တိတဖာအာဥမူခဲကနေမအောတော်ကပွေးနေတာအော်တာအောတော်တာကုတာတုအောအခိုးနေနော်မာတကတိပါတာဖိတာမဖို့တိတဖာတနာကေသူထောဘောထောဒါအတာဥစုအလောတေးထောဒါတာအော်တာအောအောဒေါ်တာကူတာကာလွဲအဝဲတေးတဖာအက္ဆာဒါအောဝဒေါ်အလူဖုထေဖို့ဝတေးဝဲတာနေနော်ဒါလဲတာမနီမိဝဲတာဒါအရိကတို့ဝေခေါ်တိတမီလွဲဒီဖို့ခေါ်ဖို့တူအတာဥမှုအောနေနော်မမေစီတာတို့နေလွဲဒါလဲတာမနီတမေတာထဲဧကုမဆွေဝေတာဟူဖူခောပူတာအော်တာအောအောတာဥတာဆုအောကပါလောဘာစနိမာဒီတုဟိဖူခောပူတိတဖာအတကုပါကုတေးတိတဖာဥထောဒုထောအောတနာကေတတုလုတုတောတာခါဒီနိနော်ဒါနေခုပစိကတုတာဝေတာဒါလက်တာမနိနိဝေတာလေတရာတမအဝေကတေတကနိနော်ဒောပွေတေဒါလက်တာမနီမေကဲဘလူးဝဲတာလွဲတာလူအော်လူအော်ပတသမူအဝော်မတကတိပါလူတော်ကွာလွဲပတတိတာပါကလူထော်အားထော်ပါဝော်လွဲတာဖိတာမပူတော်ပတအူမူပူနေလားဒါမနီမေလဲပါကညောအဝော်မေတာဂွေတမီဒါလက်တာဂွေတမီနေမေလဲပါကညောတော်ပါကညောတော်ကလူအဝော်နေလားဒါနေခိုးတော်ခွဲပါဒုနာတာဟုတ်တယ်ခေါ်ဘလူးလဲတာဖိတာမတော်တလဲပဖြစ်တာမာတဤကပမီဝဲတာလဲဝါကူကတဲ့အတာဂေတာဝါအောတော့ကပမီတာမာဟုတကူတာလဲကဆာယွာအတာတေးတာဘောအပူနေနော်ဘဝဲတီဘကညောကူကတဲ့နိဘမူပဒာဝဲတာလဲပဘာမာတကူတာလဲယွာအတာတေးတာဘောအပူအတာမာဟုအပူနော်မောယဆူရပါသူကိုနောကတဲ့ထောဘုတ်ကေ